ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ Barmy Store Movie Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီကနေ့မှတင်ဆက်မယ့်ဇာတ်ကားလေးထဲမှာတော့တိုက်ခိုက်ရမယ့်အချိန်ကိုကြောက်လာတဲ့အခါမှာသူဟာရဲရင်ကြမ်းတမ်းစွာတိုက်ခိုက်ခဲ့ပြီးရန်သူတွေကိုကောင်းကောင်းကြီးလက်ဆွမ်းပြတတ်တယ်လို့အဲဒီနောက်မှာတော့အမြင်မှန်ရသွားတဲ့အခါမှာရန်သူတွေကိုသူတို့ဘိုးဘွားလက်ထက်ကလေးကအဆင့်ဆင့်လက်ဆင့်ကမ်းလာတဲ့အာယူဝေဒတိုင်းစေးပညာနဲ့ပြန်လည်ကုသပေးတတ်တဲ့လူတဦးရဲ့အကြောင်းကိုခက်ကြမ်းကြမ်းကြည့်ရှုခန်းစားကြမှာဖြစ်ပါတယ်ခင်ဗျာ။ဆိုတော့ဇလန်လေးမစားခင်မှာတော့ရုပ်ရှင်ဇာတ်ကားတွေကိုနေ့စဉ်တင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးနှိပ်ပေးကြကြဖို့နဲ့တကယ်လို့ Facebook ကကြည့်ရှုနေရဆိုရင်တော့ကျွန်တော်ရဲ့ page ကို like and follow လေးလုပ်ပေးကြကြပါအောင်လို့တောင်းဆိုပါရစေခင်ဗျာ။ကျွန်တော်ကတော့ season တင်ဆက်သူအန်ခင်မူပဲဖြစ်ပါတယ်ခင်ဗျာ။ပန်လာပါလို့အမိရတဲ့ရက်ဆက်ကြမ်းကြုတ်တဲ့မာဖီးယားဂိုင်းကြုတ်စီမှာသူအရန်ချစ်ရတဲ့သားလေးတူရှိပါလိမ့်။အခုချိန်မှာတော့သူသားဟာဆေးရုံမှာကိုမာဝင်ပြီးတော့အတွင်းလူနာဖြစ်နေကုသခံရပါလိမ့်။အကြောင်းကတော့မိန်းကလေးတဦးကိုစော်ကားဖို့ကြိုးစားနေချိန်မှာအမိမသိအမျိုးသားတယောက်ရောက်လာခဲ့ပြီးဝင်ဆုံးမှပေးတာကိုခံလိုက်ရတာကြောင့်ပါ။ပန်လာပါကဒီကိစ္စအတွက်အကြီးအကျယ်ဒေါသထွက်နေခဲ့ပြီးရဲတွေကိုဒီကိစ္စအတွက်ဝင်မရှုပ်စေဖို့ပြောလိုက်ပြီးတော့သူ့သားကိုလှုပ်သွားတဲ့သူကိုလည်းကိုယ်တိုင်လက်စားချေဖို့အတွက်စီစဉ်ပါလိမ့်။သူကနာမည်ကြီးဗေရင်ဆရာတဦးစီကိုတွားခဲ့ပြီးအဲ့ဒီလူဟာဘယ်သူလဲဆိုတာကိုမေးမြန်းခဲ့ပါလိမ့်။ဗေရင်ဆရာကအဲ့ဒီလူဟာကြီးကျယ်မြင့်မြတ်သူတူဖြစ်ပြီးတော့အပြင်းမန်းကကြည့်ရင်အလွန်ကိုရိုးအေးသူတဦးဖြစ်ကအတွင်းပိုင်းမှာတော့မီးတောင်တစ်ခုလိုစွမ်းအင်တွေရှိတယ်လို့ပြောပါလေ။ဒါပြင်သူဟာဘာကူမှမကြောက်တတ်တဲ့သူတဦးဖြစ်တယ်လို့ခွန်အားပလအလွန်ကြီးမားတဲ့သူလည်းဖြစ်တယ်လို့ပြောခဲ့ပါလေ။အဲဒီလူရဲ့အမိကဂျေကန်ဖြစ်ပြီးတော့ခရီးသွားတွေကိုလမ်းညွှန်ပေးရတဲ့ဂိုက်အလုပ်ကိုလုပ်ကင်သူတယောက်လည်းဖြစ်ပါလေ။တရက်မှာတကိုးတစ်ဖွဲ့ကခီးတွေရဲ့လက်ဝတ်လက်စားတွေကိုမျက်စိကျပြီးတော့လူယူကြပါတော့လေ။ဒီသတင်းကိုဂျေကန်ကြားတဲ့အခါမှာချက်ချင်းရောက်ရှိလာပြီးအဲ့ဒီတခိုးတွေကိုကောင်းကောင်းကြီးစုံမပေးလိုက်ပါလေ။ဒါပေမဲ့တခိုးတူးကခလေးငယ်တယောက်ကိုတစားကန်အဖြစ်နဲ့ဖမ်းထားလိုက်တာကြောင့်သူလဲတခိုးတွေကိုလှုပ်ပေးလိုက်ရပါလေ။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာတော့ဂျေကန်ဟာလူဆိုးတွေရဲ့စခန်းရှိရာကိုလက်နက်မပါဘဲတကူနဲ့လိုက်သွားခဲ့ပါလေ။သူ့ရဲ့လက်ထဲမှာတော့ဆေးသစ်တာတစ်လုံးကိုပဲဆွဲလာခဲ့ကြတာပါ။လူဆိုးတွေကဂျေကန်တဦးနဲ့လာတာကိုမြင်ရတာကြောင့်အပိုင်တွက်ပြီးတော့အုပ်စုလိုက်ပြေးဝင်သွားကြပေမဲ့ဂျေကန်ရဲ့တိုက်ခိုက်မှုတွေကထင်မထားလောက်အောင်မြန်ဆန်နေခဲ့ပြီးသူတို့ပဲအတုံယုံလဲကုန်ကြပါလိမ့်စိတ်ကြရိုက်ပြီးသွားတဲ့အခါမှာဂျေကန်ကသူတို့ရဲ့မျိုးရိုးစင်ဆက်လက်ဆင့်ကမ်းလာတဲ့အာယူဝေဒတိုင်းစေးပညာနဲ့လူဆိုးတွေကိုပြန်ကုသပေးလိုက်ပါလိမ့်သူရဲ့ဖေလက်ထက်တုံးကလည်းဒီပညာနဲ့ပဲလူအများကိုစေတနာနဲ့ကုသပေးကာအများအချို့ကိုစောင့်ခဲ့တာပါဒါကြောင့်သူတို့ရဲ့မျိုးရိုးအစင်ဆက်လူတကာရဲ့လေးစားမှုကိုလည်းခံယူခဲ့ရတာဖြစ်ပါလိမ့်ဂျပန်ကအခြေအေးမှာလဲတကူတဲ့ကြာမြင့်စွာနေထိုင်ခဲ့ပြီးတော့တနေ့မှာတော့ဗာဒါလို့အမိရတဲ့မိမချောလေးကိုတွေ့ခဲ့ရပါလေ။သူမကိုလည်းခီးသွွားအဖွဲတစ်ခုမှပဲတွေ့ခဲ့တာဖြစ်ပြီးဂျေကန်ကိုတိုင်ဂိုက်ဖြစ်နေလှုပ်ပေးခဲ့တာဖြစ်ပါလေ။တိတ်မကြခင်မှာတော့မိမချောလေးဗာဒါဟာသူ့အဖွဲတဲကနေပျောက်သွားခဲ့ပါလေ။သူမကသူ့ကိုယ်သူတတ်သိဖို့အတွက်တနေရာကိုသွားခဲ့တာဖြစ်ပြီးသူမရဲ့မိသားစုကဗာဒါမချစ်တဲ့သူတဦးနဲ့အတင်းအကျပ်အိမ်တောင်ချပေးတာကြောင့်အခုလိုတတ်သိဖို့သူလှုပ်ရတာပါ။ဒါပေမဲ့ကံကောင်းထောက်မစွာနေပဲဂျေကန်ကအချိန်မီရောက်သွားကအသက်ကိုကယ်လိုက်နိုင်ပါလေ။ဒါပြင်သူမကိုနားဝင်အောင်နှစ်သိမ့်ဖြောင်းပြပေးလိုက်နိုင်ပြီးဗာရာလည်းသူမရဲ့ဘဝကိုဆက်လက်ရှင်သန်နေထိုင်ဖို့အတွက်ဆုံးဖြတ်လိုက်ပါလေ။တရက်မှာတော့ဂျေကန်ဆိုင်ကယ်မတော်တဆမောက်ခဲ့ပြီးပုံးဘက်တန်းရအနေငယ်ရရှိခဲ့ပါလေ။ဂျေကန်ရဲ့အမေကတော့ဒါကိုအကြီးကျယ်ထိတ်လန့်နေခဲ့တာကိုတွေ့ကြရမှာပါ။အကြောင်းကတော့ဂျေကန်ငယ်စဉ်အချိန်တုန်းကဘုန်းတော်ကြီးတစ်ပါးဟာဂျေကန်အသက်28နှစ်မှာအသက်အန္တရာယ်နဲ့ရင်ဆိုင်မှာဖြစ်ပြီးတော့အဲ့ဒီအချိန်ကိုကြော်ဖြတ်သွားနိုင်ရင်တော့သူတို့ရဲ့မျိုးရိုးဂုံတိတ်ခါကိုပုံမကြီးကျယ်မြင့်မြတ်အောင်ဂုံဆောင်နိုင်လိမ့်မယ်လို့ဟောထားခဲ့ပူတာကြောင့်ပါအခုချိန်မှာဂျေကန်ရဲ့အသက်က28နှစ်ရောက်ခဲ့ပြီမလို့မိခင်ဖြစ်သူကဒါကိုစိုးရိမ်နေတာဖြစ်ပြီးအဲ့ဒီနောက်မှာတော့ဖုန်းတော်ကြီးပြောထားခဲ့ပူတဲ့အန္တရာယ်ကင်းရေရာပြုလုပ်ဖို့အတွက်ဂျေကန်နဲ့အတူခရီးထွက်လာကြပါလိမ့်သူတို့ယထာဘော်ကဆင်းလိုက်တယ်ဆိုရင်ပဲမာဖီးယားဂိုင်းတစ်ခုကအရသားတွေကိုအနိုင်ကျင့်နေတာကိုသူတွေ့လိုက်ရပါလေ။ဒါမဲ့သူ့ရဲ့မိခင်ကဆွဲထားတာကြောင့်ဘာမှဝင်မကူညီနိုင်ပဲရွာသားတွေကိုသူ့တိုင်းနဲ့သူ့ကံပဲဆိုပြီးတော့ပြစ်ထားခဲ့ရပါတော့တယ်။သူ့ရဲ့မိခင်ဟာဒီမျိုးကိုရဲတရားစီရင်တွက်ခေါ်လာတာလည်းဖြစ်တယ်လို့သူမရဲ့အကိုရဲ့လက်ထဲကိုလည်းဂျေကန်ကိုအတ်ထားခဲ့ဖို့အစီအစဉ်လည်းရှိနေခဲ့တာဖြစ်ပါလေ။သူမရဲ့အကိုဟာဒီမျိုးကလူများကလေးစားကြည်ညိုရသူဖြစ်ပြီးဩဇာကြီးမားသူတုံးလည်းဖြစ်ပါလေ။တနေ့မှာတော့ဖျားပွဲတော်တစ်ခုကိုဂျေကန်အတူနှွှဲပြော်ခဲ့ပြီးတော့
အရိဖျားပွဲမှာပဲဗာဒါနဲ့တစ်ခေါက်ထပ်မံပြီးတော့ဆုံတွေ့ခဲ့ကြပါလေ။အဲဒီနောက်ပိုင်းမှာတော့နှုတ်ဆက်စကားပြောကတယောက်နဲ့တယောက်ပုံမှုပြီးတော့ရင်းနှီးလာခဲ့ကြပါလေ။ခြေကန်းမိခင်ကပါသူမကိုသဘောကျနေခဲ့ပြီးချွေးမတော်ချင်နေခဲ့တာဖြစ်ပါလေ။တပတ်မှာတော့ဗန်လာလိုအမိရတဲ့မာဖီးယားဂိုင်းချုပ်အပေါင်းတို့ရဲ့ဆရာကြီးတယောက်ရှိပြီးတော့မြို့အတော်များများရဲ့မာဖီးယားဂိုင်းတွေကိုသူကအုပ်ချုပ်ထားတာပါ။ဒါမဲ့သိမကြခင်ကဗီရပါလိုအမိရတဲ့သူတအုပ်ကဗန်လာကိုစတင်ပြီးတော့အာခံလာခဲ့ပါလေ။သူကလည်းအတော်လေးရက်စက်တက်သူတူဖြစ်ပြီးတော့ဗန်လာလိုလူကိုယ်တော်ဆရာမတင်ခြင်းတဲ့သူပါ။သူဘကစတင်ပြီးတော့စစ်ကြေညာတဲ့အနေနဲ့ဗန်လာစီကခွင့်ပြုချက်မတောင်းပဲပါတီထောင်ပြီးတော့ရွေးကောက်ပွဲဝင်ဖို့လုပ်ပါလေ။ဒီကြောင့်ကိုဗန်လာသိတဲ့အခါမှာချက်ချင်းပဲသူ့တပည့်တွေကိုစေလွှတ်ပြီးအဆိုပါကိစ္စကိုကင်တွယ်စေပါလေ။သိမကြခင်အချိန်မှာပဲဗီရပါရဲ့တူလေး၃ယောက်အသက်ခံလိုက်ရပြီးတော့သူ့ရဲ့အကိုဖြစ်သူဟာတားစိတ်နဲ့လေဖြတ်ပြီးဒုက္ခိတာဖြစ်သွားခဲ့ရပါလေ။ဒါကြောင့်ဗီရပါရဲ့ရင်ထဲမှာရန်ညိုးကြီးမားစွာဖြစ်ပေါ်ခဲ့ပြီးတော့ဗန်လာဆိုတဲ့သူဒီထက်မကပုံမနာကျင်ခံစားရစေဖို့ဗန်လာချေရတဲ့သူကိုတတ်ပြစ်ဖို့အတွက်ကြံစီပါတော့လေသူတတ်ဖို့စီစဉ်ထားတဲ့သူကတော့ဗန်လာချေရတဲ့တူမာလေးတယောက်ကိုပဲဖြစ်ပါလေတချိန်တည်းမှာပဲမာဖီးယားဖွဲ့တပွဲဟာလူလူကိုချင်းချောက်ကသူတို့လုံကင်စားတောင်းနေတဲ့လုပ်ငန်းတွေကိုနှောက်ယှက်နေတာကြောင့်ဂျေကန်ရဲ့ဦးလေးစီကိုအကူအညီလာတောင်းကြပါလေဒါပေမဲ့အဲ့ဒီမာဖီးယားအုပ်စုဟာဂျေကန်ရဲ့ဦးလေးဖြစ်သူထက်ကိုပို့ပြီးတော့အင်အားတောင့်တင်းနေတာကြောင့်သူမကူညီနိုင်မဲရှိနေခဲ့တာပါဒီအကြောင်းကိုဂျေကန်သိရတဲ့အခါမှာသူတကိုယ်တည်းတိတ်တဆိတ်သွားပြီးတော့အဲ့ဒီမာဖီးယားတွေကိုနှိမ်နှင်းခဲ့ပါလေသူရဲ့ကြမ်းတမ်းရက်စက်တဲ့တိုက်ကွက်တွေအောက်မှာမာဖီးယားတွေရဲ့အဆွဲတွေကျိုးသွားခဲ့ပြီးအဲ့ဒီနောက်မှာတော့အမြင်မှန်ရရှိကလူထုကိုအကျိုးပြုတဲ့အဖွဲ့အစည်းဖြစ်ပြောင်းလဲသွားခဲ့ပါလေသူရဲ့အရေးချင်းကိုအားလုံးကဝိုင်းပြီးတော့ဂုဏ်ပြုကြသလိုဗာဒါကိုယ်တိုင်ကလည်းဂျေတန်ကိုစိတ်ဝင်စားနေမိခဲ့ပါပြီဒါပြင်ကိုသူ့ရဲ့ကျွမ်းကျင်တဲ့တိုက်ရိုက်ခိုက်ရိုက်ကိုရဲတအုပ်ကပါမျက်စိကျသွားခဲ့ပြီးသိမ့်မကြခင်မှာသူ့ကိုလာရောက်ပြီးတော့မိတ်ဆက်စကားပြောဆိုကနောက်ဆိုရင်ဒီလိုတရားလက်လွတ်တိုက်ခိုက်တာမျိုးမလုပ်ဖို့နဲ့ဒါတွေကိုရဲတွေရဲ့တာဝန်ဖြစ်ထားလိုက်ပါဆိုပြီးတော့ပြောခဲ့ပါလေအဲ့ဒီချိန်မှာပဲဂျေကန်ရဲ့လက်စုပ်ကိုတရီထားမိသွားခဲ့ပါလေအမှန်တော့အဆိုပါရဲဟာဇလန်းအစားကမာဖီးယားဂိုင်းကောင်းဆောင်ပန်လာဗာရဲ့ကြွေးမွေးခြင်းကိုခံယူထားသူဖြစ်ပါလေပန်လာဗာရဲ့တားဖြစ်သူရဲ့လေဘင်းကဒံယာမှာထင်ကြံတဲ့အမှတ်သားနဲ့ဂျေကန်ရဲ့လက်စွပ်ကအမှတ်သားဟာတူနေတာကိုသူကမှတ်မိသွားခဲ့တာပါနောက်တစ်ရက်မှာတော့ဂျေကန်ရဲ့ဦးလေးအိမ်မှာလူတွေများစွာရောက်နေတာကိုလည်းတွေ့လိုက်ရပါလေဂျေကန်ရဲ့အဖွားဖြစ်သူဟာအုံနောက်ပိုင်းဆိုင်ရာထိခိုက်မှုတစ်ခုဖြစ်ခဲ့ပြီးဒဏ်ရာလစ်သွားခဲ့တာကြောင့်ပါဆရာဝန်ကအခြေအနေအတော်လေးဆိုးကြောင်းနဲ့ကုသဖို့ဆေးမရှိပဲဖျားသခင်ကသာကယ်တင်နိုင်လိမ့်မယ်လို့ပြောခဲ့ပါလေဆောင်ဝင်းစကားကိုကြားတဲ့အခါမှာတရင်လာမေးတဲ့လူတွေအားလုံးဝမ်းနည်းစွာနဲ့ငိုကြွေးကြပါလေ။ဒါမဲ့ဂျေကန်ကသူ့အဖွားကိုစမ်းသပ်စစ်ဆေးလိုက်ပြီးတော့အရင်နောက်မှာသူ့တက်မြောက်ထားတဲ့တိုင်းစေးပညာနဲ့စေးရီဖော်ဆက်ကကုသမှုတွေပြုလုပ်ခဲ့ပါလေ။သိမကြခင်မှာပဲအဖွားဖြစ်သူပြန်သတိရလာပြီးဝေဒနာတွေတက်တာလာခဲ့တာကိုလည်းထူးဆန်းအံ့ဩဖွယ်ရာမြင်တွေ့ကြပါတော့လေ။နောက်ရမှာတော့ဂျေကန်သူ့မျိုးကိုပြန်သွားမယ့်အချိန်ကိုရောက်လာခဲ့ပြီးသူမပြန်ခင်ချိန်မှာဗာဒါကိုနှုတ်ဆက်ဖို့နဲ့ရင်တွင်ခံစားချက်တွေကိုပါဖွင့်ပြောဖို့အတွက်ဆုံးဖြတ်လိုက်ပါလေ။သူမကိုလိုက်ရှာတဲ့ချိန်မှာတော့ဗာဒါကိုလူစိုးတုပ်ကတတ်ဖို့ကြိုးစားနေတာကိုမြင်လိုက်ရပါလေ။သူကဗာဒါကိုအမြင်မဲ့ကာကွယ်ပေးလိုက်ပြီးအဲ့ဒီလူစိုးတွေနဲ့ကြမ်းတမ်းစွာတတ်ပုတ်တိုက်ခိုက်လိုက်ပါလေ။နောက်ဆုံးမှာတော့အားလုံးကိုမှောက်သိမ့်လိုက်နိုင်ပြီးဗီရပါကသူ့တပည့်တွေစီကိုဖုံးဆက်လာခဲ့ကအဲ့ဒီကောင်မလေးကိုဖမ်းလာခဲ့ပြီလားဆိုပြီးတော့မေးလိုက်ပါလေ။ဂျေကန်ကမင်းတို့လည်းတော့ငါမသိဘူးဒါမဲ့ငါရဲ့မိန်းကလေးကိုလာထိတာတော့မင်းအမှားကြီးမှားသွားခဲ့ပြီဆိုပြီးတော့ပြန်ပြောလိုက်ပါလေဒီစကားကိုကြားလိုက်ရတဲ့ဗာဒါကလည်းသူ့ကိုဝမ်းသာအားရနဲ့ပြေးဖက်ထားလိုက်ပြီးသူမှလည်းဂျေကန်ကိုချစ်တဲ့အကြောင်းဝန်ခံခဲ့ပါလေဒါမဲ့သူတို့ရဲ့ချစ်ခြင်းကဘယ်တော့မှတော့စုံစည်းနိုင်မှာမဟုတ်ပါဘူးအကြောင်းကတော့သူမဟာဩဇာတိတ်ကမကြီးမားတဲ့မာဖီးယားဂိုင်းတကာတို့ရဲ့ခေါင်းဆောင်ဖြစ်တဲ့ဗန်လာရဲ့တူမဖြစ်နေပြီသူမရဲ့အကိုဖြစ်သူ9ယောက်တို့ဟာလည်းအလွန်ကုန်မှဇယိုက်ကျန်းတဲ့လူမိုက်ကြီးတွေဖြစ်ကြပါလေ။ပြီးတော့သူမကိုလာချစ်ကြိုက်ကြတဲ့ယောက်ျားတွေကိုလည်းသူမရဲ့အကိုတွေကအကုန်တပ်ပစ်ခဲ့တာကြီးပါပဲ။ဒါမဲ့ဂျေကန်ကသူ့လုံးဝမကြောက်ကြောင်းနဲ့သူမရဲ့မိသားစုကသူ့ကိုလက်ခံနိုင်အောင်ကြိုးစားပြမယ်လို့ဆိုခဲ့တာဖြစ်ပါလေ။တပတ်ကဗီရပါကတော့သူ့ရဲ့ရှင်းပြရမယ့်စီးနှဲမှာဂျေကန်ကိုပါထယ်သွင်းလိုက်ပြီပဲဖြစ်ပါလေ။တချိန်တည်းမှာပဲပန်လာဗာကလည်းရဲခွေးလေးကတဆင့်သူ့သားကိုတိုက်ခိုက်ခဲ့သူဟာဂျေကန်ပဲဆိုတာကိုသိသွားခဲ့ပါပြီ။ပြီးတော့ပန်လာဗာကအလွန်ကိုအညှိုးကြီးနေရတဲ့အကြောင်းကလည်း
သူ့မှာတွေးရင်တိုင်းဆိုလို့ဒီသားတယောက်ပဲရှိတာကြောင့်ပါသူတို့ဟာကြီးမားတဲ့မိသားစုတစ်ခုဖြစ်ခဲ့ပြီးတရက်မှာတော့သူ့ရဲ့ဖခင်နဲ့သားကြီးတွေကိုဗန်လာကတတ်ပစ်ခဲ့ပါလေဇနီးဖြစ်သူကလည်းသားဖြစ်သူတွေရဲ့အဖြစ်ဆိုးကြောင့်ရင်ကွဲမတက်ခံစားရပြီးအစိတ်တောက်တတ်တည်သွားခဲ့ပါလေဒီဖြစ်ဆိုးတွေအားလုံးကြောင့်ပဲပန်လာပါရဲ့အမေဖြစ်သူကပါနှလုံးအမောဖောက်ပြီးတည်ဆုံးသွားခဲ့ရပြန်ပါလေဒါကြောင့်ခြေခံပြီးရင်သူအသက်ရှင်ဆုံးနောက်တစ်ဦးကတော့ဗန်လာပဲဖြစ်ပါလေဒါကြောင့်အခုချိန်မှာခြေခံကိုတတ်ချင်နေတဲ့မာဖီးယားဂိုင်းနှစ်ခုရှိနေတာပါတကယ်မှာတော့ဗာရာရဲ့အကူနဲ့အဖိုးဖြစ်သူတို့ခီးတစ်ခုကိုတွားနေချိန်မှာပန်လာပါရဲ့တပည့်တွေကလမ်းကနေဖြတ်တိုက်ခိုက်တာကိုခံလိုက်ရပါလေအရင်နောက်သူတို့ကိုတတ်ပစ်ဖို့အတွက်စီစဉ်နေချိန်မှာပဲရုတ်တရက်ခြေခံကအဲ့နေရာကိုရောက်လာခဲ့ပါလေသူ့ရဲ့တကူတော်လက်စွမ်းပြမှုနဲ့လူမိုက်တစ်ဖွဲ့လုံးကိုအနိုင်ခဲ့ပြီးဗာရာရဲ့အကူနဲ့အဖိုးတို့ဟာသူ့ကိုအသက်သခင်ဖြစ်နေဂျေစုတင်သွားကြပါလေအဲ့ဒီနောက်မှာသူတို့ရဲ့အိမ်ကိုလိုက်လာဖို့အတွက်ဖိတ်ခေါ်သွားကြပြီးဗာရာရဲ့အကိုဖြစ်သူတွေကဂျေကန်ဟာသူတို့ရဲ့အသက်သခင်ဂျေစုရှင်ဆိုပြီးတော့ပြောကြသလိုအဖိုးဖြစ်သူကလည်းဂျေကန်ရဲ့တိုက်ခိုက်ရေးကျွမ်းကျင်မှုကအမခန်းလောက်အောင်ထူးချွန်တယ်လို့ဆိုနေခဲ့ပါလေသူ့ကိုတမိသားစုလုံးကနှွေးထွေးစွာနဲ့ကြိုဆိုခဲ့ကြပြီးဗာရာကသူ့ကိုမြင်လိုက်တဲ့အခါမှာအိမ်ထိလိုက်လာရဲတာကိုထိတ်လန့်အံ့ဩသွားရပါတော့တယ်ဒိတ်မကြခင်မှာသူမရဲ့အကိုရောက်လာခဲ့ပြီးဂျေကန်ဟာဒီအိမ်ကိုအထူးဧည့်သည်ဖြစ်နေရောက်လာခဲ့တာဖြစ်ပြီးတော့ဒီအိမ်မှာနှစ်ရက်လောက်တဲခိုမယ်လို့ပြောပါလေ။အဲဒီချိန်တွင်သူတို့ချစ်သူနှစ်ဦးတို့နီးကပ်စွာနေခွင့်ရခဲ့ပြီးဂျေကန်ကလည်းသူမရဲ့မိသားစုလက်ခံနိုင်အောင်ကြိုးစားနိုင်လိမ့်မယ်လို့မျှော်လင့်နေခဲ့မိပါလေ။ဒါပေမဲ့တိတ်မကြခင်မှာပဲသူတို့ရဲ့ဇလန်းတခန်းရတော်မယ်ဖြစ်ကိုရောက်ရှိလာရပါတော့တယ်။ဗန်လာကဗာရာနဲ့လက်ထပ်ပေးမဲ့သူအရန်သဘောကျတဲ့သူတို့သားတူကိုရွေးချယ်ခဲ့တာကြောင့်ပဲဖြစ်ပါလေ။သူဖခင်ရဲ့သဘောကိုလွန်ဆန်ဖို့ဆိုတာလုံးဝမဖြစ်နိုင်တာကြောင့်သူတို့နှစ်ဦးအကြောင်းဘယ်သူမှမသိသေးခင်မှာပဲပြန်သွားဖို့အတွက်ဂျေကန်ကိုပြောခဲ့ပါလေ။နောက်ရက်မှာတော့ဗန်လာရဲ့မိသားစုစင်လာတိုင်းဖျားပူဇော်ပွဲကြီးတစ်ခုကျင်းပခဲ့ပြီးအဲ့ဒီပွဲတော်မှာဘယ်သူမှလက်နက်မကင်ဆောင်ဖို့စီကံလဲရှိထားပါလေ။ဗန်လာကလည်းပွဲကြီးမှုရဲ့တာဝန်တိုင်းပူဇော်ပွဲပြီးတဲ့အထိမိတိုင်ကိုကင်ဆောင်ထားမှာပါ။ဗန်လာဘာကအဲ့ဒီအခွင့်အရေးကိုအသုံးချပြီးအဲ့ဒီဖျားပူဇော်ပွဲမှာဝင်ရောက်တိုက်ခိုက်ပါတော့တယ်လက်နက်မဲ့နေတဲ့ဗန်လာရဲ့အဖွဲ့ဘက်ကအကြီးအကျယ်ကိုအထိနာခဲ့ပြီးဒိမကြခင်မှာဗန်လာကိုယ်တိုင်အသက်ခံရတော့မဲ့ခြေနေကိုရောက်လာခဲ့တာပါသူအဖျားပူဇော်ပွဲရဲ့စီကံရမိတိုင်ကိုကင်ထားရတာကြောင့်ခုခံခြင်းလည်းမပြုနိုင်ခဲ့ပါဘူးအဲ့ဒီချိန်မှာပဲဂျေကန်ဝင်လာပြီးတော့ဗန်လာရဲ့အသက်ကိုကယ်တင်လိုက်နိုင်ပါတယ်ပြီးတော့အားလုံးရဲ့ရှေ့မှာမင်းတို့ဒီမိသားစုကိုဒုက္ခပေးခြင်းရင်ငါ့ကိုအရင်တတ်နိုင်မှရမယ်ဆိုပြီးတော့ကြေညာလိုက်ပါတော့တယ်ဗန်လာပါရဲ့လူတွေကလည်းဂျေကန်စီကိုချက်ချင်းဝိုင်းအောင်တွားကခုတ်တက်ဖို့ကြိုးစားကြပါလေ။ဒါပေမဲ့ဂျေကန်ရဲ့ကိုဘော်ကိုဓားချက်တွေရောက်အောင်မခုတ်နိုင်ခဲ့ပဲသူတို့ပဲအထီးကိုက်များစွာနဲ့ပြန်လွင့်ထွက်လာကြပါလေ။ကျန်တဲ့လူတို့လည်းအသက်ကိုလူပြီးတော့ထွက်ပြေးသွားခဲ့ကြပါပြီ။ဂျေကန်ကတော့တလောင်းထဲတွေမရက်သေးပဲဗန်လာပါရဲ့အိမ်ထိလိုက်သွားကဒေါသတကြီးနဲ့တွားချင်းချောက်ခဲ့ပါလေ။ဒါပေမဲ့သူကကျုပ်ရဲ့သားကောင်ကိုလာမလို့နဲ့သူတို့ကိုထိကိုက်အောင်လှုပ်ခွင့်ရှိတဲ့သူဟာကျုပ်တယောက်တည်းပဲရှိရမယ်ဆိုပြီးတော့ပြောလိုက်တာပါ။ဒီစကားကြောင့်ပန်လာပါလဲခြေကန်ကိုဒီတိုင်းပဲပြန်သွားခွင့်ပြုလိုက်ပါလေပန်လာပါမွေးထားတဲ့ရဲခွေးလေးကတော့တန်တရားစိတ်တွေနဲ့ခြေကန်ကဘာကောင်လဲဘာကြောင့်ပန်လာလိုလူကိုရန်ညှိုးရန်စာရှိနေရတာလဲဆိုပြီးတော့ခြေကန်ကိုမေးခဲ့ပါလေဒါကြောင့်ခြေကန်ကလည်းသူ့အကြောင်းတွေကိုပြောပြခဲ့ပါလေလွန်ခဲ့တဲ့ဆယ်စုနှစ်တွေများစွာအချိန်တုန်းကခြေကန်ရဲ့အဖိုးဖြစ်သူဂျာယာရဲ့လက်အောက်မှာသူတို့မျိုးလေးအားငြိမ်းချမ်းသာစွာနဲ့ရှိနေခဲ့တာပါကြာရဟာကောင်းဆောင်ကောင်းတူပီတာသူဖြစ်ပြီးအားလုံးပေါ်မေတ္တာတရားနဲ့အုပ်ချုပ်တတ်သူလည်းဖြစ်ပါလေ။ဒါပြင်သူဟာအလွန်ထက်မြတ်တဲ့တမားတော်တူဖြစ်ပြီးတော့စေတနာနဲ့လူအများကိုအခမဲ့ကုသပေးတာကြောင့်သူတို့ရဲ့မိသားစုကိုလည်းတစ်မျိုးလုံးကလေးစားချစ်ခင်ကြတာပါ။သူတို့ရဲ့မိသားစုကြီးဟာလည်းအလွန်တရာမှနှွေးထွေးချစ်ခင်စွာနဲ့နေထိုင်လာခဲ့ကြတာဖြစ်ပါလေ။အဲဒီချိန်တုန်းကဗန်လာဟာနိုင်ငံရေးသမားပေါ့ဆာလီတူဖြစ်ပြီးတော့ငွေကြီးနဲ့ဩဇာတွေရရှိနိုင်ဖို့ကြိုးစားနေခဲ့ပါလေ။ဒါကြောင့်ဗန်လာကဂျာယာရဲ့မိသားစုနဲ့ရင်းနှီးမှုတွေရရှိခြင်းနေတာပါဂျာယာရဲ့မိသားစုကိုလေးစားကြည်ညိုကြတဲ့သူတွေကိုသူ့ဘက်ပါအောင်စီယုံတင်သွင်းခြင်းနဲ့အကြံစီနဲ့ရင်းနှီးခြင်းနေခဲ့တာဖြစ်ပါလေဒါကြောင့်ဂျာယာရဲ့တူမာလေးတုံးနဲ့သူ့ရဲ့သားလေးတူးကိုလက်ထပ်ပေးဖို့ကမ်းလှမ်းခဲ့ပါလေဒါပေမဲ့ဂျာယာကတော့သူ့တူမာလေးကိုဖိအားမပေးခဲ့ပဲသူမရဲ့စန္ဒာတိုင်းဆုံးဖြတ်ဆေးခဲ့ပြီးသူမကလည်းကမ်းလှမ်းမှုကိုငြင်းပယ်ပစ်လိုက်ပါလေအကြောင်းကအဲ့ဒီလူတွေဟာလူကောင်းတွေမဟုတ်တာကိုသူမကကောင်းကောင်းသိနေခဲ့တာကြောင့်ပါအ
အငင်းခံလိုက်ရတဲ့ဗန်လာရဲ့သားဖြစ်သူကတော့ဒီကိစ္စအတွက်အဆက်ကြီးရှက်နေခဲ့ရပြီးအယံမူလာတဲ့အချိန်မှာဂျာယာရဲ့တူမကိုသွားဖမ်းခေါ်ဖို့ကြိုးစားပါတော့တယ်။ခြေကန်ရဲ့ဖခင်ဖြစ်သူကဒါကိုမြင်တွေ့သွားပြီးတော့ဝင်ကယ်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကယ်တင်မှုမှာမယူရရပါပဲဗန်လာရဲ့သားဖြစ်သူတေဆုံးသွားခဲ့ရပါတယ်။တိမ်မကြခင်အချိန်မှာပဲဗန်လာကသူ့ရဲ့အဖွဲကြီးနဲ့လိုက်လာကလက်စားချခဲ့ပြီးဂျာယာရဲ့မိသားစုဝင်တွေကိုတက်ရောက်ပြီးတယောက်တတ်ပစ်လိုက်ပါတော့တယ်။ဂျာယာကသူ့ရဲ့မျိုးနွယ်တချို့ကိုတော့သူ့ရဲ့တိုင်းဆေးပညာအမွေလက်ဆင့်ကမ်းဖို့ခြံထားပေးဖို့အတွက်တောင်းပန်ခဲ့ပါတယ်။ဗန်လာကအဲ့ဒီတောင်းဆိုမှုကိုလက်ခံခဲ့ပေမဲ့ဂျာယာပိုင်တဲ့စီးစိမ်တွေအားလုံးကိုတော့သူ့ကိုလွှဲပေးရလိမ့်မယ်လို့အကြက်ကင်လာတာပါ။ဂျာယာလည်းဒါကိုမတတ်တာပဲလက်ခံခဲ့ရပြီးတော့ဂျာယာအသက်ခံလိုက်ရပြီးတဲ့နောက်မှာအဲ့ဒီမျိုးဟာဗန်လာလိုကောက်ကျစ်ရုပ်မာတဲ့လူတစ်ဦးရဲ့လက်ထဲကိုကြရောက်ခဲ့ရပါတော့တယ်။ဂျေကန်ရဲ့ဖခင်နဲ့မိခင်ဖြစ်သူတို့ကဗန်လာကိုပြန်လည်လက်စားချေခြင်းခဲ့ပေမဲ့ဘာမှတော့မလုပ်နိုင်ခဲ့ကြပါဘူး။ဂျာယာရဲ့နောက်ဆုံးဆန္ဒအတိုင်းမျိုးရိုးအစဉ်ဆက်ထိမ့်သိမ့်လာတဲ့တိုင်းဆေးပညာကိုပဲပုံမတိုးတက်အောင်ကြိုးစားခဲ့ကြပြီးလူတွေကိုကုသပေးနေခဲ့ရပါတယ်။သူ့ရဲ့ဖခင်နဲ့ဂျေကန်တို့ဟာသူတို့ရဲ့ပညာပြန်ပွားစေဖို့နှစ်ပေါင်းများစွာကြိုးစားခဲ့ကြပြီးနောက်ပိုင်းမှာတော့ဆရာဝန်ကြီးတွေကပါသူတို့ရဲ့တိုင်းဆေးပညာကိုလာရောက်သိမ်ကြပါတော့တယ်။ဂျာယာရဲ့နောက်ဆုံးဆန္ဒအတိုင်းတိုင်းဆေးပညာတွေကိုလက်ဆင့်ကမ်းပြီးတဲ့အခါမှာတော့သူတို့ရဲ့ရန်ညှိုးအတွက်လက်စားချေဖို့ဆုံးဖြတ်လိုက်ကြပါတယ်။ဂျေကန်ဟာအဆိုပါရဲခွေးလေးကိုအကြောင်းစုံကိုရှင်းပြနေချိန်မှာဗာဒါကလည်းဓာရီကိုကြားမိသွားခဲ့ပါတယ်။သူမရဲ့မိသားစုကကျူးလွန်ခဲ့တဲ့အဲ့ဒီအဖြစ်ဆိုးကြီးအတွက်စိတ်မကောင်းဖြစ်နေရသလိုဂျေကန်ကလက်စားချေမှုအတွက်သူမရဲ့နှလုံးသားကိုပါလှည့်စားသွားခဲ့တဲ့အပေါ်မှာလဲနာကျင်နေမိပြန်တာပါဒါမဲ့ဂျေကန်ကတော့သူမကိုတကယ်ချစ်ခဲ့မိတာဖြစ်ပြီးလက်စားချေဖို့အတုံးချခဲ့တာမဟုတ်ကြောင်းကိုရှင်းပြခဲ့ပါလေအမှန်တော့ဗာဒါဟာဘယ်သူမှမသိရသေးမိကလေးကသူကချစ်မိသွားခဲ့တာဖြစ်ပြီးတော့ပန်လာဘာရဲ့သားကစော်ကားဖို့ကြိုးစားခဲ့တဲ့မိန်းကလေးဟာလဲဗာဒါပဲဖြစ်နေခဲ့ကသူဒေါသတကြီးနဲ့ကိုမာဝင်တဲ့အထီကိုတိုက်ခိုက်ပစ်ခဲ့တာပါနောက်ရက်မှာလဲဂျေကန်ကဧည့်သည်ဖြစ်နေပဲဗန်လာရဲ့အိမ်မှာရှိနေခဲ့ပြီးတော့ဗာဒါကတော့ဂျေကန်အတွက်စိုးရင်လုံနေမိခဲ့ပါလေသူကဂျေကန်ကိုအိမ်ကနေမောင်းထုတ်ပြစ်ဖို့ဗန်လာကိုအကြောင်းမျိုးမျိုးပြကသွားပြောခဲ့ပေမဲ့ဗန်လာကသူ့တူမကိုကြည့်ပြီးတခုခုထူးခြားနေတာကိုလည်းသတိထားမိသွားပါလေတသက်လုံးသူ့ကိုဘာတစ်ခုမှတောင်းဆိုမှုမလုပ်ရဲခဲ့တဲ့ဗာဒါကိုသူ့ကိုဒီလိုလာပြောတာဟာသွေးဥသားမဖြစ်နိုင်ကြောင်းဂျေကန်ကသူ့အပေါ်ဖုံးကွယ်ထားတာတခုခုရှိရမယ်လို့ရိပ်မိလိုက်ပါလေသူကဂျေကန်ကိုပွင့်ပွင့်လင်းလင်းမေးမြန်းမှုချက်ချင်းပဲရောက်လာခဲ့ပြီးဂျေကန်ရဲ့တယုံမှန်ဟာဘာလဲဆိုတာနဲ့ဒီအိမ်ကြီးကိုရောက်လာခဲ့တဲ့ရွယ်ချက်အစ်စ်ကိုပွင့်လင်းစွာပဲမေးလိုက်ပါတော့တယ်။အဲ့ဒီချိန်မှာဗာဒါရဲ့အကူနှစ်ယောက်လည်းစိုက်ရောက်လာခဲ့ပြီးတော့သူတို့လည်းအရေးကြီးတဲ့အချက်လက်တွေကိုသိခဲ့ကြရတာဖြစ်ပါလေ။အဲ့ဒါကအမှန်တော့ဂျေကန်ဟာဂျာယာရဲ့မိအရင်းပဲဆိုတာကိုသိသွားခဲ့ကြတာဖြစ်ပြီးဒီအကြောင်းသိတာနဲ့တပြိုင်နက်ဗန်လာကဂျေကန်ကိုတတ်ပစ်ဖို့လှုပ်ပါတော့တယ်။ဒါပေမဲ့အဲ့ဒီချိန်မှာပဲဗာဒါကိုဗီရပါကဖမ်းဆီးခေါ်ဆောင်သွားပြီးဆိုတဲ့သတင်းကိုတပြိုင်တည်းကြားလိုက်ရပါတော့တယ်။တဖက်ကဗီရပါကတော့ဗာဒါကိုဖမ်းချုပ်ထားကစောင့်နေခဲ့ပြီးဒိမကြခင်မှာပဲဗန်လာအဲ့ဒီနေရာကိုရောက်လာခဲ့ပါတယ်။ဒါပေမဲ့သူ့တူမကိုကယ်တင်နိုင်ဖို့တော့တိတ်မလွယ်ကူတဲ့အခြေအနေကိုရောက်နေခဲ့ရတာပါ။တဖက်ကဗီရပါကပန်လာဗာနဲ့ပါပူပေါင်းထားပြီးသူ့ကိုလက်စားချေဖို့စီစဉ်ထားတာကြောင့်ပါပဲ။အဲ့ဒီချိန်မှာပဲဂျေကန်ရုတ်တရက်ရောက်ချလာပြီးတော့သူ့ရဲ့သားကောင်ကိုလက်စားချေခွင့်မရစေဖို့အပြင်းထန်ဝင်တားပါလေ။သူကတပတ်လူရဲ့တပည့်တွေကိုကားနဲ့လိုက်ပတ်တိုက်ပစ်ပြီးအဲဒီနောက်မှာကြံရှိတဲ့လူတွေကိုဆက်လက်တိုက်ခိုက်ပါလေ။နောက်ဆုံးမှာတော့ပန်လာဘာနဲ့ဗီရပါနှစ်ယောက်ပဲကြံရှိတော့တာဖြစ်ပြီးအဲဒီနောက်မှာတော့ဗန်လာရဲ့တပည့်တွေကိုပါတယောက်မကြံရှင်းပစ်လိုက်ပါလေ။ဗန်လာကိုတော့ဂျေကန်ကိုတိုင်းလက်စားမချေရသေးခင်မှာမယုံနိုင်တဲ့အဖြစ်ပြက်ကိုမြင်လိုက်ရပြီးနှလုံးပြက်ကလဲကျသွားခဲ့ပါလေ။ဒါပေမဲ့တမားတော်မျိုးဖြစ်တဲ့ဂျေကန်ကသူ့ရှိမှလူတယောက်ဝေနာခံစားနေရတာကိုမကြည့်ရပဲဝင်ကယ်မိပြန်တာကြောင့်ဗန်လာတယောက်အသက်အန္တရာယ်ကလွတ်မြောက်လာပြန်ပါလေ။ပြီးတော့ဂျေကန်ရဲ့အဲ့ဒီလောက်ရဲ့အကျိုးဆက်ကြောင့်ပဲဗန်လာကိုအမြင်မှန်ရရှိစေခဲ့ပြီးသူကျူးလွန်မိခဲ့တဲ့အပြစ်ကြီးအတွက်လည်းနောင်တရသွားခဲ့ပါလေ။သူကိုယ်တိုင်ဂျေကန်ရဲ့မိသားစုကိုလာရောက်တောင်းပန်စကားပြောခဲ့ပြီးတော့မတရားပိုင်သိမ်းခဲ့တဲ့စီးစိမ်ဥစ္စာတွေကိုပါအားလုံးပြန်လဲလွှဲအပ်ပေးလိုက်ပါလေ။အရင်နောက်မှာသူ့ရဲ့တူမလေးဗာဒါနဲ့ဂျေကန်တို့ကိုပါလက်ထပ်ထိမ်းများပေးလိုက်ပြီးသူတို့မိသားစုနှစ်ခုရဲ့ရန်ညိုးမှန်ဆွဲတွေကိုလည်းကြီးမားတဲ့ခွင့်လွှတ်ခြင်းတွေနဲ့တင်ပုံးချလိုက်ကြပါတော့တယ်။တခါတရံမှာခွင့်လွှတ်ခြင်းအေးကတင်ပုံးချလိုက်ခြင်းကပဲအကောင်းဆုံးရန်ကြွေးစံတွေတစ်ခုဖြစ်နေတတ်ပါတယ်။
လူသားအလုံးဟာခွင့်လွှတ်ခြင်းနဲ့ထိုက်တန်ပါတယ်ဗျာ။အော်ဒါပေမဲ့ချွင်းချက်အနေနဲ့လူစိတ်ရှိတဲ့လူတွေကိုပြောတာပါ။ဟုတ်ကဲ့ပါ။ဒီကနေ့တင်ဆက်မှုကတော့ဒီမှာရင်ဆုံးသတ်ပါပြီခင်ဗျ။နောက်ထပ်ဇာတ်ကားကောင်းများနဲ့နောက်နေ့ဒီမှာပြန်လည်တွေ့ဆုံပါဦးမယ်နော်။အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။ကျွန်တော်အန်ခင်မူပါ